Basic grammar in use. 셀렐 리라메 등한자가 unit 74 ဖြစ်ပါတယ်. 74 the consile ma sum and any လို့ပြထားပါတယ်. sum any ဆိုတဲ့ စလုံး နှလုံးရဲ့ 3번 3လေးလေး 6မှာ သူတို့ရော session A ရ B ရ session C ရ D ရ ဆိုပြီးတော့ session 4 ခုနဲ့ ဖွဲ့စည်းထားတယ်. session A 4ကိုစပြီးတော့လေ့လာကြည့်အောင်ဘယ်ဘက်ချမ်းမှာ sum အကြောင်းကိုပြောမှာဖြစ်ပဲညာဘက်ချမ်းမှာတော့ any ဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်အဲ့တော့ဘယ်ဘက်ချမ်းက sum မှာရုပ်ပုံလေးနဲ့ဘယ်လိုစပြောထားလဲဆိုရင် I have some money ငါမှာပတ်စံတချို့ရှိတယ်လို့ပြောတာပါဒီမှာ sum ဆိုတဲ့စလုံးလေးအတွက်အချို့လို့ဘာသာလေးပြန်သွားပြသွားပါတယ်နော်အဲ့တော့အောက်မှာဥပမာလေးတွေ နည်းနည်းကြည့်အောင် use some in affirmative sentences တို့ some ဆိုတဲ့စလုံးလေးကို affirmative sentences လို့ခေါ်တယ် positive sentences လို့လည်းခေါ်တယ် ဟုတ်လား အဲဒီလိုဝါကျမျိုးတွေမှာသူ့ကို အသုံးချပါတဲ့ သုံးကြပါတဲ့ ဥပမာအဖြစ် I'm going to buy some clothes ငါဝယ်စားတချို့ဝယ်ရမယ်လို့ဒီပဲဆောင်းတယ် ဒီမှာတချို့ပါ ဒါ affirmative sentences ပါ နောက်တစ်ယောက်မှာ there's some milk in the fridge ရေကတိတာထဲမှာဒီမှာတို့တချို့ရှိတယ် နောက်တစ်ယောက်မှာ we made some mistakes တို့ဒီမှာတချို့လုပ်ခဲ့ကြတယ် အဲ့တော့ဒီမှာ some ဟာ some clothes တွေ့ခဲ့တယ်နော် some clothes ဟုတ်ပြီနော် some milk တွေ့ခဲ့တယ် အဲ့တော့ some mistake တွေ့ခဲ့တယ် countable noun တွေရော uncountable noun တွေရော တွဲပြီးတော့ some နဲ့သုံးသွားတာ သတိထားမိလိမ့်မယ် ဟုတ်ပါပြီ အဲ့တော့ ညာဘက်ချမ်းလေးမှာ any ဆိုတာလေးကိုကြည့်အောင် ရုပ်ပုံလေးကဒီလိုပြောတယ် I don't have any money ငါမှာတော့ပတ်စံမရှိတော့ဘူး လို့ပြောတယ် any money လို့သုံးသွားပါတယ် ဒီမှာဒီ any ကိုတချို့လို့ဘာသာပြန်ပို့ရတော့ခက်ပါတယ် တချို့လို့ပြန်လို့အဆင်မပြေပါဘူးပတ်စံတပြားမှမရှိတော့တဲ့သဘောလေးကိုပြောနေတာပါ I have no money ပါပဲ I don't have any money ဆိုဒီမှာ I have no money နဲ့အတူတူပါပဲ အဲ့တော့ use any negative sentences ဆိုတာလေးကလည်းသူဘာသုံးရမယ်ဆိုတာကိုညွှန်ပြနေပါတယ် any ကိုသုံးပါတဲ့ negative ဖြစ်တဲ့ဝါကြတွေအငင်းဝါကြတွေမှာသုံးပါ not ဒီ no တွေပါတဲ့ဝါကြတွေမှာသူ့ကိုသုံးပါ ဥပမာတစ်ကြောင်းကြည့်အောင် I'm not going to buy any clothes ငါဘယ်အဝတ်အစားမှမဝယ်တော့ဘူး မြည်သည့်အဝတ်အစားမှမဝယ်တော့ဘူးလို့ပြန်ပါလာပြန်ရတော့မှာပါ ဒုတိယကြောင်းမှာ there isn't any milk in the fridge ရေကတိတာထဲမှာဘာလို့မှမရှိတော့ဘူး သောသောကဘာအဝတ်အစားမှမဝယ်တော့ဘူး အခုပါလဲဘာလို့မှမရှိတော့ဘူးလို့ပါလာပြန်လိုက်တာပါပါတယ် တတိယကြောင်းမှာ we didn't make any mistake ငါတို့ဘာမှမလုပ်ခဲ့ပါဘူး ဒါဆိုရင်ဒီမှာ any လေးကိုဘာသာပြန်တာလေးကိုပြန်ကြည့်မယ် any clothes ဘယ်အဝတ်အစားမှ နောက်တစ်ကြောင်းမှာ any milk ဘာလို့မှ နောက်တစ်ကြောင်းမှာ any mistakes ဘာမှမ ဒီလိုလေးဘာသာပြန်တော့တာတွေ့ပါတယ် အဲ့တော့ဒီမှာ any ကို negative sentences ဒီမှာသုံးတဲ့အခါမှာဘယ်အရာမှလို့အဓိပ္ပာယ်ဆောင်ပြီးတော့သုံးသွားတာဖြစ်ပါတယ်ပြန်ပြောပါမယ် some ကိုအချို့သောလို့ဘာသာပြန်သွားပြီးတော့ any ကိုဘယ်အရာမှလို့ဘာသာပြန်သွားတာဖြစ်ပါတယ်ဘယ်အရာမဆိုလို့လည်းပြောရင်ရပါတယ်ခု session B ဘက်ကိုလည်းကူလိုက်အောင် session B မှာ some လည်းပါမယ် any လည်းပါမယ် any and some in question အဲ့တော့ question ဝါကျတွေမှာ မေးခွန်း ဝါကျတွေမှာ any လို့ some လို့ သုံးတာလေးတွေကိုကြည့်ရမယ် အဲ့တော့ မကြည့်ခင် ပုံလေးတွေနဲ့ ညာဘက်မှာ 2 ပုံရှိတယ် အပေါ်ပုံလေးကိုကြည့်မယ် အပေါ်ပုံလေးကဒီလိုလေးရှင်းသွားတယ်ကွယ် Do you have any money? Do you have any money? ဆိုမင်းတို့မင်းမပတ်စံတစုံတရာရှိသလားလို့မေးတဲ့သဘောလေးပဲဖြစ်တယ် မေးခွန်းလေးမှာ any money လို့ သုံးသွားတယ် ဒီမှာ any ကို မေးခွန်း မှာ သုံးသွားတယ် အောက်ပုံလေးကျတော့ တစ်မျိုး သုံးသွားတယ် would you like some tea would you like some tea လို့ သုံးတယ် မင်း ဟုတ်လား အဆန် coffee sorry coffee would you like some coffee
main copy the show alo shi da la copy lo jin la lo pyo da no ma ma ro sam ko a chho lo ga ba la pyan lo shin le ya nai ba de would you like some coffee main copy the show lo jin la no အဲ့တော့ဒီမှာအပေါ်ပုံလေးမှာ any money ဆိုတဲ့အသုံးလေးတွေ့ခဲ့တယ်။နော်အောက်ပုံလေးမှာ some coffee လို့တွေ့ခဲ့တယ်။ဒါဆို any your some ကတို့များမိကုံးဝကြတွေမှာသုံးနိုင်တယ်ဆိုတာကိုသတိထားမိပြီပေါ့။အဲ့တော့ example လေးတွေကြည့်ကြစို့။အဲ့တော့ session B ရဲ့ example လေးတွေမှာ in most questions question အများစု but not all question အားလုံးတော့မဟုတ်ဘူး we use any ငါတို့ any ကိုသုံးတယ်not some some ကိုမသုံးဘူး question အများစုလို့ပြောပါတော့ question အားလုံးလို့တော့မဟုတ်ဘူးတဲ့ question အများစုမှာငါတို့တွေဟော any သုံးတယ် some မသုံးဘူးเนาะဥပမာလေးတွေကြည့်မယ် is there any milk in the fridge you get it out of my เนาะ you get it out of my no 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 ပေါ့เนาะသုံးတရားရှိပါသလား does he have any friends ဥပမာတကယ်ချင်းသုံးတရားရှိပါသလားအဲ့တော့မှာ do you need any help မြန်မာစုံလျာတော့အကူအညီလိုအပ်ပါသလားဆိုရမေးခွန်းလေးမှာ any milk any friends any help ဆိုရတော့အဓိပ္ပာယ်လေးတွေတော့ဘယ်လိုခေါ်သွားလဲနို့စုံလျာတော့ယူခဲ့တဲ့နေရာမှာရှိသလားတကကြီးနေစုံလျာရှိသလားအကူအညီစုံတစ်ခုလိုသလားအကူအညီစုံတစ်ခုလိုပါသလားစတဲ့အသုံးအနှုန်းလေးတွေနဲ့ any ကိုဘာသာပြန်သွားပါလဲနောက်တစ်ကြောင်မှာတော့ we normally use some not any when we offer things နော်ဥပမာအဖြစ် what you like ဆိုတာမျိုးတမန်အဖြစ်တော့ငါတို့ some ဆိုတာလေးကိုမေးခွန်းဝက်ကြမှာသုံးတယ် any ကိုမသုံးဘူးဘယ်ခါမှလဲဆိုရင် we offer things when we offer things ငါတို့တစုံလျာကိုကမ်းလှမ်းတဲ့အခါမျိုးမှာသုံးတာပေါ့နော်ဘယ်လိုဆိုဘယ်လိုစလုံးနဲ့တွေ့သုံးလဲ what you like ဆိုတာနဲ့သုံးတာ what you like ဆိုတာ do you want ပါပဲdo you want to ပို့ပြီးတော့ယဉ်ကျေးသောအသုံးလုံးပေါ့နော်အဲ့တော့ a နဲ့ b စကားပြောတာလေးကိုကြည့်အောင် would you like some coffee main coffee တချို့များအလိုရှိလားလို့ဒီလိုပြီးတော့ဖြေတဲ့သူက b ကပြန်ဖြေတယ် yes please ဟုတ်ကဲ့ပါကျေးဇူးပြုပြီးတော့ပေးပါဗျာလို့ပြောတာဖြစ်တယ်ဟော although မဟုတ်လို့ရှင်လဲ when we ask for things can I have ဆိုတဲ့မျိုးကိုမျိုးနဲ့မေးတဲ့အခါမှာ ask for things တခုခုကိုတောင်းဆိုတဲ့အခါမှာနော်စသောဘာတော့ပါလဲအဲ့ဒါတခုခုကိုကမ်းလှမ်းတဲ့အခါမှာအခုကပါတခုခုကိုတောင်းဆိုတဲ့အခါမှာ can i have ဆိုတဲ့အသုံးမျိုးနဲ့သုံးလို့ရတယ်နောက်က family တက်သွဲသုံးမယ်ကဲဥမာကြည့်အောင်အဲ example ဝတ်ကြလေးမှာ a နဲ့ b စကားပြောတာလေးကို a ကဘယ်လိုပြောသွားလဲ can i have some soup please ကျေးဇူးပြုပြီးကျွန်တော် soup ပြုတ်တချို့ရနိုင်မလားဒါကတခုခုတောင်းတာပေါ့နော်အဲ့တော့ဖြေတဲ့သူက b ကပြန်ဖြေတယ် yes ဟုတ်ပါပြီတဲ့ have you said မင်းကိုယ်တိုင်ပဲယူပြီးတော့သုံးဆောင်ပါတဲ့ help your self ဆိုတာကိုယ်တိုင်ယူပြီးတော့သုံးဆောင်တာကိုပြောတာပါ next နောက်တစ်ကြောင်မှာ a နဲ့ b ပဲစကားပြောတယ် a ကဒီလိုလေးမေးတယ်ပြောတယ်เนาะတောင်းဆိုတယ်ပေါ့เนาะ can you lend me some money can you lend me some money ဒါ ask for things ပေါ့เนาะဇုံလျာကိုတောင်းတာပေါ့เนาะမင်းငါရှိကိုငါ့ကိုပတ်စံလေးများချိနေမလားအဲဒီလိုလေးပြောတော့ b ကပြန်ပြေတယ်ရှော့အာရတာပေါ့How much do you need? မြေဘလောက်လို့လဲဒီလိုလေးပြန်ပြီးတော့ပြောပါတယ်အဲ့တော့ဒီ sum ကြတော့သူကเนาะဇုံလျာကိုကမ်းလှမ်းတဲ့အခါမျိုးမှာဒေါ်၎င်းဇုံလျာကိုတောင်းခံတဲ့အခါမှာဒေါ်၎င်းเนาะမိကုံးနေမှာ sum သုံးတယ်ဆိုတာလေးကို session B ကရှင်းပြတာပါသို့တော့မိကုံးအများစုကတော့ any နဲ့မေးတယ်လို့ဒီလိုဆိုသွားပါတယ်ဟုတ်ပါပြီအခု sum နဲ့ any ကို session C မှာwithout a noun เนาะနောက်မှာပါပဲသုံးတဲ့ပုံစံလေးလည်းရှိပါတယ်เนาะအခုပုံမှာတွေ့ခဲ့တဲ့ a တို့ b တို့ကနောက်က noun ကပ်ပြီးတော့သုံးတဲ့ပုံစံဖြစ်ပြီးတော့အခု sum and ni ကို noun မကပ်ပဲသုံးတဲ့အတူလုံးလင်းပေါ့เนาะတစ်လုံးနဲ့သုံးတာလေးကိုကြည့်အောင်ပထမ example လေးမှာကြည့်ကြစို့ I didn't take any pictures เนาะ I didn't take any pictures ငါဘယ်ရုပ်ပုံကမှမကြည့်ကားကမှငါမယူဘူး but သို့တော့Hannah took some. Hannah ကတော့တချို့ယူသွားတယ်လို့ပြောတာ။ဒီ some ဆိုတာဘာကိုပြောနေတာလဲဆိုရင် some pictures ကိုပြောနေတာဖြစ်တယ်လို့သဘောပေါက်ပါ။နောက်ကနောက်မပါတော့ဘူးပေါ့နော်။ some တစ်လုံးနဲ့သုံးသွားတယ်။နောက်တစ်ကြောင်ကြည့်အောင်။ can you have some coffee? Can you have some you can have some coffee? မင်းကော်ဖီတချို့နော်တောင်းနိုင်တယ်။
But I don't want any. 도비맨 나가러 바마 가물로진부. 바마 가우친부. 로미시부. 수러. The any 리가 any 커피고 두 뼈진아. 두자로 안녕히 내 돈도 아래. I don't want any. 들로 안녕히 내 돈도 아래. 두 바래. 나를 장지면서인. I just made some coffee. Would you like some? 수래. 돈놀이마. 나 구마 커피 대추 표비대 꽤. Would you like some? 삼미 대추 로시더라. 커피 대야 대추 로시더라. 로 표라버. 커피 따옴라 로 매진아봐. 얼마나 삼들롱네봐. 또 어디 삼가 삼 커피고 이년 앞에 빠래. 나를 장지매. Where's your luggage? 맨 원지들레리 바마레 I don't have any 나 바마만 바우 하루 그 표라버 너 디니야마 애니 들어오면 동도하래 아디 애니가 바고 벼진나래 애니 luggage 그 벼진나 너 미디 원지들레 마마 바우로 벼진나 표바래 나도 자라디 애니 리고 들로리 동도하비하네 너 아르가 부장도 요메 Are there any cookies 너 쿠키리 시들라 사디야 쿠키리 시들라 Yes, there are some in the kitchen. How did she there? No, me would have much choice there. Cookie choice there. My son told me don't do it. The door, some the some cookies could be only up to party. No, any little mule. No, some do any little gole. No, got normal captain. Don't know yet. So I was just in cigar, your brother up to party. The Madrid Habu Liga, the ma. No, any good to Tony Kama. I don't want any. So I don't do it. And you watch out, Liva. I don't have any. I'm a bad one's dilemma, Missy Bullo Pyramid. I don't have any. And you were jolly, my two don't do that. Privately, man. Oh, Bobby, not on session divago cooler. Session divagaro, something, thin balavi, somebody, body balavi, someone, one balavi, the rogue, some that do it, I want not, thin your body. One go to the kama. Something is only out, somebody is only out. Someone else only out, Bobby. No, I'll go to what you are. Anything, anybody, anyone, so on. She and you are talking about it. I'll be in it, yarn it. Nakushi, or bear a jar, yarn a jar, she'll be by me. Okay, I'll be a good such man. She said something. Tomorrow's only up, you'll get it. ဟုတ်ပြီနော်ဒါအဖာမတီဝါကြလို့လဲခေါ်တယ်ပေါ်စတီဝါကြလို့လဲခေါ်ကြတယ်โอเคညာဘက်ကိုကြည့်လိုက်ပါ She didn't say anything ဘာဖြစ်သွားလဲအငင်းဖြစ်သွားပြီသူဘာမှမပြောခဲ့ဘူးဒီ anything ကဘာကိုမှလို့အဓိပ္ပာယ်ဆောင်းတယ်မြည်သည့်အရာကိုမှလို့အဓိပ္ပာယ်ဆောင်းသွားပြီကောင်းပြီဘယ်ဘက်ချမ်းတစ်ချက်ပြန်ကြည့်လိုက် I saw somebody the most someone ပေါ့နော်ဟာတရားကိုတွေ့ခဲ့တယ်လို့ဒီလိုလေးပြောသွားတယ်ဒါလဲ affirmative sentences ပါပဲ ဟုတ်ပြီဒီဘက်ကချမ်းမမှာပြီးတော့ညာဘက်ချမ်းလေးကိုကြည့်လိုက်ပါ Something is only ava, Megon Wajama don't do a rapide, Dale, offer Kanana Bave. No, Kanana is in Poma Tugger, Sam's right tone as Rally to Tugger Bivavi. No, Megon Miazua, any name, middle level, Chukisarima, Kanan Daru, Tonsu Raru Mavale, Sam Nedone, Suraligi, Jagi Abi Chapare, Okiva, Beva Champion, Yava Chanjiva. Are you doing anything tonight? Kunyame, the cuckoo load of Malalo made up your barre. Are you doing anything tonight? Kunyame, the cuckoo load of Malala. No, you're even a drop your daughter of your barre. Anything, the cuckoo bought so cuckoo or not, my little Yoraba. A very tiny event, clever. Somebody is at the door. Somebody is at the door. Ah, they are the Gawa machine there, the Gawa machine there, the Yoraba to them. Zombie Yoko Yoraba to them. Now, Yava Chandy would clever. Where's Sue? Hey, Sue, my Has anybody seen her? They are out to Mago Tugger Lagua. They are out to Mago Mingela. Hey, the Bora Jabare. So, the Alba, do Jarro, not anybody is on the Alba. Elderly, David, Lady, do I do? No, what Jabba, my multi video, a beyond lady. No, tell me your pure suit to have you don't sweat all our lady. Do you have a Sam and any
74.1D 74.2 จ้ะတော့74ရှိပါတယ်သူကတော့box တွေတွေကစလုံးလေးနဲ့တွဲသွားမှာဖြစ်ပါတယ်ဘီယင်73 74.3ဖြစ်ပါတယ်သူကတော့နေသွားပါပြီအပုပ်ကြီးခုနပုပ်ပဲရှိပါတယ်နှစ်ကြောင်းနမူနာလောက်ပြထားတယ်နောက်ဆုံး10ကြောင်းကတော့74.4ပါအဲသူက70နဲ့70ရေဆို anything တွေပါလာပါပြီအဲသူက10ကြောင်းရှိပါတယ်ပြင်အဖြေများတွဲထားပါတယ်ဖြေများနဲ့တက်ဆိုင်ကြည့်လို့ရပါတယ်အားလုံးအသင့်ပြကြပါပါဗျာ